အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ဒီခါမဲ့တချင်ကတော့ Borrowy တောင်းဆိုထားတဲ့တချင်ပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးတချင်မှာပါတယ်ခေါ်လို့ရပါမယ်